မင်္ဂလာပါရှင်မုဒိတာ channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ဒီနေ့ပြပြပေးသွားမယ့်အကြောင်းအရာကတော့တရုတ်သမ္မတရှီချင်းဖင်ကိုငငယ်ကသူ့ရဲ့ဖခင်ကြီးပေးခဲ့ဖို့တဲ့သင်ခန်းစာဆိုတဲ့အကြောင်းအရာကိုပြပြတင်ဆက်ပေးတော့မှာဖြစ်ပါတယ်ပရိသတ်များရှင်ရှီချင်းဖင်ဟာငငယ်ကအရန်တခုအောင်ဆန်နေတဲ့တာသမီတွေအတွက်တခုခုဝယ်လာရင်သူဟာအကောင်းဆုံးကိုယူတယ်။အဲဒါကြောင့်သူ့ကိုဘယ်သူမှအပေါင်းအသင်းမလုပ်ချင်ကြသလိုကစားဖို့တငယ်ချင်းလည်းမရှိဘူးတဲ့။ဒါကြောင့်လေသူ့ရဲ့အမားလို့သူကမထင်ဘူးတဲ့။တရက်မှာတော့သူ့အဖေကသူ့ကိုသင်ငန်းစာပေးချင်တာနဲ့ခောက်ဆွဲနှစ်ပွဲပြင်ထားတယ်။တစ်ပွဲမှာကျက်ဥကိုခောက်ဆွဲပေါ်တင်ထားပြီးတော့နောက်တစ်ပွဲမှာကျက်ဥပါတာမတွေ့ရဘူးတဲ့။ပြီးတော့သူ့ကိုလည်းဒါမင်းဆိုင်တဲ့ခောက်ဆွဲပွဲကိုယူစားဆိုတော့သူကချက်ဥပါတဲ့ပွဲကိုအရင်ယူစားတာပေါ့အဲ့ဒီအချိန်တွေတုန်းကချက်ဥကတရုတ်ပြည်မှာဒီလောက်မပေါ်သေးဘူးတဲ့သူတို့မိသားစုတွေအတွက်နှစ်သစ်ကူလို့နေနေမှာချက်ဥကိုစားရတာတဲ့ရှီချင်းဖင်ကချက်ဥစားရတော့အယံကိုပြောတာပေါ့သူရွေးတာမှန်လို့လေသူ့ကိုယ်သူဂုဏ်ယူနေတယ်တဲ့အဲ့လိုနဲ့သူကစားနေရင်နဲ့သူ့ဖေပကံကိုလမ်းကြည့်လိုက်တော့သူ့ဖေပကံထဲမှာချက်ဥကနှလုံးတောင်ရှိတာတဲ့အာသူခောက်ဆွဲအောင်မှာပေါ့နော်ကျုပ်တွေမြုပ်ထားခဲ့တာဟိုဆိုပြီးတော့တွေးမိပြီးတော့သူနောင်တရသွားတယ်တဲ့သူ့အဖေစားနေတဲ့ပကံကိုရွေးမိရင်ငါကျုပ်နှလုံးစားရမှာပါလားဆိုပြီးတော့သူကနောင်တရမိနေရဲ့တဲ့သူ့အဖေကတော့ပြုံးပြီးတော့ဒီမှာငါသာမင်းသိထားဖို့ကမင်းမျက်လုံးနဲ့မြင်တဲ့အရာတိုင်းကအမှန်မဟုတ်ဘူးမင်းဟာသူများအပေါ်ခွင့်ရေးရှုဖို့လုပ်တာနဲ့ဆုံးရှုံးခြင်းတွေပဲကြုံရလိမ့်မယ်ငါသာဆိုပြီးတော့ဆုံးမတယ်တဲ့ဒီလိုနဲ့နောက်နေ့ကျတော့လေသူနဲ့သူ့အဖေစားဖို့ခောက်ဆွဲနှစ်ပွဲပြင်ထားပြန်နေတဲ့အဲ့လိုပဲကြိုက်တဲ့ပွဲကိုသူ့ကိုရွေးခိုင်းတယ်တပွဲမှာကျက်ဥကိုခောက်ဆွဲပေါ်မှာတင်ထားပြီးတော့နောက်တစ်ပွဲမှာကျက်ဥပါတာကိုမတွေ့ရဘူးတဲ့ဒီတခါတော့ရှီချင်းဖင်ကတားနှက်သွားပြီဆိုတဲ့အထာနဲ့ကျက်ဥမပါတဲ့ပွဲကိုရွေးလိုက်တယ်လေအဲ့လိုနဲ့ယူပြီးတော့စားဖို့အောက်မှာကျက်ဥနှလုံးရှိမယ်လို့အထင်နဲ့မှုန့်ရှာတယ်ဘာကျက်ဥမှမရှိဘူးတဲ့သူ့အဖေကတော့ခောက်ဆွဲပေါ်တင်ထားတဲ့ကျက်ဥတစ်လုံးနဲ့အရသာရှိရှိစားနေရအောင်တွေ့လိုက်ရတယ်အဲ့ဒါနဲ့သူကသူ့အဖေကိုမောကြည့်လိုက်တဲ့အခါကျတော့သူ့အဖေကပြောတာကငါသားမင်းမှရှိခဲ့တဲ့အတွေ့အကြုံကိုလည်းအယံပုံပြီးတော့မယုံနဲ့ဘဝမှာမင်းကိုလှည့်စားသွားတာတွေမာယာတွေအများကြီးပြည့်နေတာတွေရှိရဲ့အဲ့ဒီတော့ကို့မှာရှိထားတဲ့အတွေ့အကြုံတွေကိုပညာနဲ့ပေါင်းစပ်ပြီးတော့မှရွေးချယ်မှုလုပ်တဲ့နယ်ဆိုပြီးတော့သင်ပေးတယ်တဲ့တတိယနေ့မှာကျတော့လေအရင်နေ့တွေလိုပဲခောက်ဆွဲနှပွဲပြင်ထားတယ်။အရင်လိုပဲတပွဲရဲ့အပေါ်မှာကျက်ဥတင်ထားတယ်။နောက်တပွဲမှာတော့ကျက်ဥကိုမတွေ့ရဘူးတဲ့။ဒီဒီချိန်မှာတော့ရှီချင်းဖေကအဖေကိုအရင်ရွေးပါ။အဖေကအိမ်တော်ဦးစီးအဖေကိုကျွန်တော်ဦးစားပေးရမယ်ဆိုပြီးတော့သူ့အဖေကိုအရင်ရွေးခိုင်းတယ်တဲ့။သူ့အဖေကလည်းမဆိုင်မတော့အလိုက်ခံပြီးတော့ကျက်ဥတင်ထားတဲ့ခောက်ဆွဲပွဲကိုရွေးလိုက်တယ်။ရှီချင်းဖေထင်လိုက်တာကတော့ကြံတဲ့ပွဲမှာဘာကျက်ဥမှပါတော့မှာမဟုတ်ဘူးလို့ထင်လိုက်တာပေါ့။ဒါပေမဲ့သူကစားမလို့ခောက်ဆွဲကိုမှုန့်လိုက်တဲ့ခါမှာပဲကျုပ်နှလုံးတောင်မှရှိနေရအောင်တွေးလိုက်ရတယ်တဲ့သူ့အဖေကပြုံးပြီးတော့မျက်စာလွန်းနဲ့မျက်ဝန်းနေနဲ့သူ့သားကိုကြည့်ပြီးတော့ငါသားမင်းမှတ်ထားရဖို့ကမင်းကသူများအဖို့ကိုကောင်းခဲ့ရင်မင်းအဖို့မှလည်းဒီထက်ပိုကောင်းတဲ့အရာတွေရောက်လာလိမ့်မယ်ဆိုပြီးတော့သင်ပေးလိုက်တယ်တဲ့ပြီးတော့ငါသားမင်းဒီသင်ခန်းစာတွေကိုမမြဲမှတ်ထားပါဒီသင်ခန်းစာတွေကိုမင်းရဲ့ចောင်းဖက်စာအုပ်တွေထဲမှာသင်ပေးမှာမဟုတ်ဘူးဆိုပြီးတော့ဆုံးမလိုက်တယ်တဲ့အဲ့လိုပဲဖခင်ကောင်းရှိတဲ့အတွက်ရှီချင်းဖင်ကလည်းအခုချိန်မှာတရုတ်နိုင်ငံလိုလူဦးရေများပြားပြီးတော့ပြိုင်ဆိုင်မှုပြင်းထန်လွန်တဲ့နိုင်ငံမှာထူးချွန်ထက်မြက်ပြီးတော့သမ္မတတယောက်ဖြစ်လာတဲ့အထိအောင်မြင်ခဲ့တာပါရှီချင်းဖင်အဖေတင်ပေးလိုက်တဲ့မတ်သားဖွဲ့စကားသုံးခုကိုပြန်ကောက်ရမယ်ဆိုရင်တော့ပထမစကားတစ်ခုကမင်းမျက်လုံးနဲ့မြင်တဲ့အရာတိုင်းကအမှန်မဟုတ်ဘူးမင်းကသူများအပေါ်ခွင့်ရေးယူဖို့လုပ်တာနဲ့ဆုံးရှုံးခြင်းတွေပဲကြုံရလိမ့်မယ်နံပါတ်1အချက်ကမင်းမှရှိတဲ့အတွေ့အကြုံတွေကိုလည်းအယံပုံပြီးတော့မယုံနဲ့ဘဝမှာမင်းကိုလှည့်စားသွားတာတွေမာယာတွေအများကြီးပြည့်နှက်နေတာတွေရှိတယ်ဒီတော့ကို့မှာရှိထားတဲ့အတွေ့အကြုံတွေကိုပညာနဲ့ပေါင်းစပ်ပြီးမှရွေးချယ်မှုပြုလုပ်သင့်တယ်။သုံးအချက်ကတော့မင်းကသူများအပေါ်ကောင်းခဲ့ရင်မင်းအပေါ်မှာလည်းဒီထက်ပိုကောင်းတဲ့အရာတွေရောက်လာလိမ့်မယ်ဆိုပြီးတော့စုဆုံးမခဲ့တာပဲဖြစ်ပါတယ်မိုရီတာ channel လေးကိုနားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများထင်ပါတယ်ရှင်